할렐루야. 야시 나마라디 멍지바데도 하야시의 치치 하야시의 니다 하야시의 아우민지 하야시의 아테시제 엘롱성화 디마시도 니고 마라바 야시나 이렇게 되네 저가운데도 비아골라 성지리 아야바야 지마메 에멘 할렐루야. 이게 치치 ပြောရတခင်ထံမှာရှိတဲ့အရာအလုံးဟာတင့်အတွက်ဖြစ်တယ်
Hallelujah. Hallelujah. The King of Alago Beta baby up today. Hallelujah. Hallelujah. Yes. So Piyashin was a lady of Chimayao. ဖျားရှင်နာမတော်ကိုချီးမွမ်းတာဖြစ်တယ်လက်ကိုမြောက်တယ်ဆိုတာဖျားရှင်နာမတော်ကိုကိုးကွယ်တာဖြစ်တယ်ကခုံတယ်ဆိုတာဖျားရှင်ဝမ်းမြောက်ခြင်းပေးထားကိုကျွန်တော်တို့ဖော်ပြတာဖြစ်တယ်ဟာလေလုယာတို့ဖျားကနေထိုင်ရမှဒီနေဝင်ရတဲ့အောင်ချီးမွမ်းခြင်းအလုံးစုံကိုခံထိုက်တာတို့ဖျားဖြစ်တယ်ဟာလေလုယာကျွန်တော်တို့ဖေကိုးကွယ်နေတဲ့ဖျားဟာဘောတေးသေးဖျားမဟုတ်ဘူးနော်လေးကြီးကြီးဖျားဟာလေလ
ဟာလေလုယာထိုဖျားရဲ့မျက်မှောက်တော်မှာဝတ်မြောက်ရတာလို့ပြည့်စုံတဲ့ဝတ်မြောက်ခြင်းဘယ်အရာမှမရှိဘူးအမေထိုဖျားရဲ့မျက်မှောက်တော်မှာဝတ်ပြုရတာလို့ပြည့်စုံတဲ့ဝတ်ပြုခြင်းဘယ်နေရာမှမရှိဘူးဟာလေလုယာကျမတို့ရဲ့ပြည့်စုံတဲ့နေရာဟာခရစ်ယာန်မျက်မှောက်တော်အထဲမှာဖြစ်တယ်
신 어떤 자체의 가라 웨니에 태만나
ကိုရောကိုယေရှုတည်းနေပါအသေးခံဆင်းတွဲကိုရောကိုယေရှုတည်းနေပါကိုရောရှင်ရဲ့ရှင်ပြန်ထမြောက်ခြင်းအတွက်ကိုရောကိုအထူးယေရှုတည်းနေပါသာသမီတို့ရဲ့နာမှာ Let your hand lead the dark.
荣神的，共荣神的，战斗隆重。Yes, Lord.神君在嘛拍他嘞，哈利路亚！古罗定古勒多呢拍他嘞，哈利路亚！古罗个大力龙冲冲，古罗大力贵家呀，古罗大力苦龙呀，拍的哈利路亚！哦，伊玛努拉拍呀，真牛呢猪！阿西阿念西罗姆多培亚托高念多培亚哈利路亚
Thank you, Jesus. Thank you, Jesus. Namaste, Bonjiba.